alusin taya de seholara dini soyin chauye miao phit twa bi Dila Vidodi le hobby bi Seida Vidodi neyama tamatha ne nyini do hobby twa bi no Dini Vipassana ne nyi bi do menya phunya ku do me no Era jaun do yogi ri de dini do Seida Vidodi neyama Vipassana ne nyini ho me Ke naw do 3 ရက်မြောက်နေရာတုန်းကဗာလဲဒိဋ္ဌိဝိသုဒ္ဓိတက္ကရာဒိဋ္ဌိရှင်ဖို့နာမရူပပရိစ္ဆေဒဉာဏ်ရရင်နောက် 4 နံပါတ်ကြတော့တဲ့ကင်္ခာဝိတရဏဝိသုဒ္ဓိနာရဲ့အကြောင်းနေယုတ်ရဲ့အကြောင်းနေနာကအကြောင်းဆိုယုတ်ကအကျိုးယုတ်ကအကြောင်းဆိုနာကအကျိုးသူတို့တစ်ခုချင်းမှလည်းအကြောင်းရှိတာပဲတုံးနဲ့တူလည်းအကြောင်းအကျိုးတွေယေရှုမပြုတ်နေဘူးလားအဲ့ဒါ 4 နံပါတ်ဟောခဲ့ပြီးမနေ့ကတော့ 5 နံပါတ်မေခညာဏဒသနာဝိသုဒ္ဓိမဲဟုတ်လိုက်မဟုတ်လိုက်ကဲဝိပဿနာအကျဉ်းစားနဲ့ဖြစ်ပြနေကြိုက်တော့လဲဒါလည်းမဲ့ပါပဲဝိပဿနာမဲ့ပေါ့နော်စိတ်ငြိမ်ပြီးတော့ဝိပဿနာမဲ့ဒါမနေ့ကနှလုံးသွေးနဲ့ပတ်သက်ပြီးတော့ဟောခဲ့ပြီးလောဘများတော့ရေဒေါသများတော့မဲငင်းကြီးမောဟများတော့သာစီအောင်ဝိတ္တများတော့ပေပိစာပြုတ်ရေအာလောဘလူချင်းတန်းချင်းနဲ့သရတရားများတဲ့ပုဂ္ဂိုလ်ကြတော့ပြိုးပြက်ရောင်စုံထွက်တယ်နှလုံးသားလေးတွေကနှလုံးအိမ်ကသွေးရနော်ကဲနောက်တော့ဒုဒကမတွေအာဒေါသမေတ္တာဟိတ်များတဲ့ပုဂ္ဂိုလ်ကြတော့ဖြူရောင်ထွက်တယ်မိခင်ကသားလေးသမီးလေးတွေတိုက်တိုးခြင်းနဲ့မေတ္တာဓာတ်များတော့သွေးရတယ်နှုတ်ဖြစ်ပေးရတယ်ကဲနောက်ဆုံးကြတော့အာမောဟဝိပဿနာရှုတဲ့ပုဂ္ဂိုလ်တွေကြတော့ဘယ်ဟိတ်ကြီးပဲခတ်မလဲဆိုတော့ဉာဏ်ဟိတ်ပေါ့အာမောဟတဲ့မတွေ့ဝေတဲ့ဉာဏ်ဟိတ်စေသိနဲ့ပြောတော့ပညာဣန္ဒြေစေတရိတ်ပေါ့ပညာဆိုတာအသိဣန္ဒြေဆိုတာလုံးကျုံတယ်ထိမ့်သိမ့်ထားတယ်ပညာဣန္ဒြေဆိုတော့ဉာဏ်နဲ့လုံးခြုံထိမ့်သိပြီးတော့ရှုနိုင်တော့အာမောဟဉာဏ်ဟိတ်ခပ်ပါများတော့နှလုံးသွေးရအယောင်ရှိသေးလားမရှိပါဘူးဗျာအယောင်နေကင်းရှင်းပြီးတော့စိန်သားမှန်သားလို့ကြည်ပြီးတော့လာကဲစိတ်ကြည်တော့နှလုံးသွေးကြည်နှလုံးသွေးကြည်တော့မျက်စိလည်းနားလည်းကြည်နှာခေါင်းလည်းကြည်တာပဲလျှာလည်းကိုယ်ကြီးရောကြည်ပြီးတော့ပေါ့နေတယ်မနေ့ကဟောခဲ့တယ်အဲ့လိုပေါ့လာတော့ဟောအလင်းနောက်အစင်းနောက်အပေါ်နောက်အငိမ့်နောက်ဟုတ်လားဟိအဲ့ဒါတွေတော့လိုက်သွားတော့ကဲမဲဟုတ်သေးလားဟိမဲမဟုတ်တော့ဘူးဒါမဲ့မေခအမေခမဲဟုတ်လိုက်မဟုတ်လိုက်ဖြစ်သွားပြီကဲနောက်တော့ဆရာသမားတွေကမနေ့ကတော့ရွှေတကုံဘုရားသွားဖို့တာကဘာအေးနဲ့ကျင့်နေလို့ဖြစ်ပါမလားဖြစ်ပါဘူးဗျာကဘာအေးမှာမိမောနေရွှေတကုံရောက်ပါမလားရောက်ပါဘူးဗျာအဲ့ဒါတွေကိုအသာဖယ်ဟဲ့ကြည်လဲကြည်ပေါ့ကဘာအေးတော့ရောက်ပြီမှတ်တိုင်တစ်ခုတော့မှန်းပြီတို့ဆက်ပြီးတော့ရှောက်ရမယ်ဒီလိုမဟုတ်လားမှန်ပါဗျာဆက်ပြီးတော့ရှောက်လိုက်တော့ဒါပါလဲဆိုတော့ပဋိသင်္ခာညာတဖန်ဖြတ်ပြီးတော့ပြန်ကြည့်ပေါ့ဗျာစူးစူးဆိုင်ဆိုင်ပြန်ကြည့်တော့မနေ့ကဟောခဲ့တာကအကျဉ်းစားနဲ့ကြိုက်တာဒီနေ့တော့အလင်းတက်လေးရကောပြန်ပြီးတော့စိုက်လိုက်တော့ဘာရင်းနဲ့ကြိုက်မလဲအလတ်စားနဲ့လည်းကြိုက်အနုစားလေးနဲ့ပါကြိုက်ဩလာဒီကံဝါအကျဉ်းစားနဲ့ကြိုက်တယ်လို့ဒုက္ခမံဝါအမတန်နူးညံ့သိမ်မွေးတဲ့ရုပ်သဘောလေးတွေနာမ်သဘောလေးတွေရဲ့ဖြစ်ပြနေကြိုက်မယ်ကြားလေးနူးညံ့နေပေါ့ဗျာအလင်းတရားလေးအမြင်တန်လေးပေါ့ဒါမနေ့ကသက္ကုဥဒ္ဓဘာရိဉာဏံဥဒ္ဓဘာရိပညာဥဒ္ဓဘာရိဝိဇ္ဇာဥဒ္ဓဘာရိအာလောကောဥဒ္ဓဘာရိဆိုပြီးတော့မဟောခဲ့ဘူးလားဟောခဲ့ပါဘူးအလင်းတန်းနဲ့ရှင်ကြည့်တော့ထင်းထင်းရှားရှားတွေတွေ့တာပေါ့ဗျာအဲ့တော့မှမြင်ပါများပြီးတော့ကဲအလိုက်ကလည်းမှန်းပြီးအပြည့်နဲ့မဲနဲ့အနုစားနဲ့ကိုက်ပြီးကျမ်းစာနဲ့လည်းကိုက်
Alasanele kai, Anuzali ba kai. Holahi. Ada nunya de mure yona nakugo. Nyanda kune mi diboa kesa bide. Jesu Roche Mogo Siaro Yali. Nunya de mure, Ajana Imobuna. Nunya de mure yona noya pimu biamu lakanago. Nyanda kune miauchi diboa kesa binaini. Ha, Tandele Dwagai. Anuzane Gaido. Sodoroma Achanzanida Gaida. Aguro Anuzane Bagaido, Mima Mia Sura Malaula. Mima Mia Sura Lali. Kemima Mia, the baby Neshuba Mianaro, Yinje, a Yinje Bungli Biojasu. Viva the Nanyali Yinje Bungiojasu, no? Tanamaruba Prisida Jangalari, Yinje Bung. Pari bega kamini pari bhavida bhavana. Pari bezan di dinkadi bakhande di adinkadi. Inyama dinkadari adinkada kubung libo no. Dinkada sura yuna ye pshipyepo. Adinkada sura yuna nu ye chomule. Holahi. Paribaka kamini paribhavida bhavana eon ido paribhavida bhavana Jema myaswa thakataka piede yusabo nandabo ya phimu byemu ajaung thabo jo thabo ru ya phimu byemu li de khana ma boya li de phimu byemu li de ji nede yogi puggol di sa lo do bhavida bholikata lo tauna bo Bhavida Jema Myaswa Bwamya de Puggol Bhavida Bholikata Jema Myaswa Thaka Bwamya ni de yogi puggol di de Paribhavida Bhavana ho Pari soda thamman tapan thata bwa ni de puggol po bya poတိုင်းbwa ni de puggolဟုတ်လား Kamena asin aphit paribhaka yin chet la de de Nya bel lo phit la yin chet la de Ada nyanjin nago Jesu Roche Mogo Siaro Bhaya bel lo ho le so ro di talong pandi talong yin talo ro ma mat ne Tia di talong pandi talong wa yin chet talo ma mat ne de No yin di talong ne nyan tamyo de ya de parama ro uma so ja ba so afu le ya de abwe ya de di kin ya de ji la bi do yin de win yaw wa de me ya de puတ်bi jwe ja Di lo the yin the lo bandi yin the lo rom hofu de bya Ka Vipassana yin bung li pyo mlo no Bel lo yin na le so ro de upama ne khana li pyo ji yaw Lu ji tayaw ke atwe jung ne khale li tayaw ke atwe jung ne tu mala Lu ji ye atwe jung wa mya mala khale ye atwe jung wa mya mala Lu ji ye atwe jung wa mya Da min Khaledi ne luji di balu ko yin chet de lo so male aiတိုင်းပေါ့နော်ကဲဥမာလူတယောက်ကိုကက်ခတ်တယ်ဆိုကြပါစို့ပရမမျက်နှာဝိုင်းသလားရှည်သလားဖြူသလားမဲသလားကက်ခတ်တာပေါ့တိမျက်နှာကက်ခတ်တာတိမှတ်လိုက်နော်မျက်နှာပြီးတော့မျက်ခုံးပြီးတော့မျက်လုံးမျက်တောင်နာဒံပါးစပ်ကိုယ်နေကိုယ်တာဒီလိုအစင်းစင်းအကဲမခတ်ဘူးလားအဲ့ဒီအကဲခတ်တယ်လို့ပဲတဲ့ပထမဆုံးခတ်တာကတစ်ကမျက်နှာသူကနှုတ်သေးတာပေါ့မျက်နှာပြီးတော့မျက်ခုံးဆိုတော့မျက်ခုံးနဲ့မျက်နှာအကဲခတ်တာဘယ်လိုကရင်းလာလဲမျက်ခုံးကနှစ်ခုတောင်သိလာပြီကဲမျက်ခုံးကဒီတခါမျက်လုံးသုံးခုသိသွားပြီမျက်တောင်နာဒံနာဒံနဲ့မျက်နှာအကဲခတ်တာနဲ့ဘယ်လိုကပိုရင်းတော့သူက၄-၅ခုတောင်သိလာပြီနောက်ဆုံးနှခမ်းကိုယ်လုံးကိုယ်ပါကဲဒါမြင့်ကြာကြည့်တစ်ခုပြီးတစ်ခုကြည့်သွားတာတစ်မျိုးပြီးတစ်မျိုးကြည့်တာပဲဒီမှလည်းဖြစ်ပျက်ကတစ်ခုပြီးတစ်ခုဖြစ်ပျက်ရှုသွားတာပဲတဉ္ဉဏ်နဲ့ရင်းတယ်လို့ခင်ဗျားတို့ယူမှာဆိုလို့ပြောနေတာဝိပဿနာဉာဏ်တဉ္ဉဏ်နဲ့ဒီတဉ္ဉဏ်နဲ့တည်သီးလို့ရင်းပြီးနောက်ဆုံးပုတ်ဆွေးသွားတာဒီလိုယူမှာဆိုလို့အဲ့ဒါဆိုရင်ဝိပဿနာဉာဏ်ဒီတတ္တရာဒိဋ္ဌိဖြစ်သွားမှာပေါ့အရှုခံပြတ်တယ်လို့
ရှုဉဏ်လေးလည်းပြက်တာပဲတလုံးမှတလုံးသိပြီးတလုံးပြက်သွားတာပဲကဲဉာဏ်မပြက်ဘူးလားပြက်ပါဗျာဒါမြင်တရားသီးတလုံးပန်းသီးတလုံးရင်းတလုံးဟုတ်ကဲ့လားဟိဟုတ်ပါဗျာအသိတွေထက်တိုးပွားများလာတာကိုဒါရင်းကျက်တယ်လို့ခေါ်တာကြည်တာတော့တခုချင်းဥမာမြင်စေကြည့်မြင်စေပြီးတော့ကြားစေကြည့်ကြားစေနာစေကြည့်စားစေကြည့်ယာနာကောင်းစေပူရာဣရာလူဓမ္မောရာတွေကြည့်နောက်တွေးစေတွေကြည့်တွေးတာဓမ္မမျိုးဩခန္ဓာကိုယ်ထဲမှာအကုန်လုံးဖြစ်အကုန်လုံးပြည့်နေကြတာပဲနောက်ဆုံးကြတော့ယံကိစီသမှုရိယဓမ္မသဗ္ဗတံနိရောဓဓမ္မနိဖြစ်လာတာမှန်သမျှအကုန်လုံးပြည့်တယ်ဆုံးဖြတ်ချက်ချဟုတ်လားဒါမြင်ညာဘယ်နဲ့တပြေးပြေးနဲ့မရင်လာဘူးလားမရင်လာပါဘူးဉာဏ်နဲ့ရင်လာလားအသိတွေထက်ခါတိုးတာလားအသိတွေများလာတာကိုဒါရင်းတယ်လို့ပြောတာကလေးသေးနဲ့လူကြီးသေးလို့ပေါ့ဗျာနော်အဲ့ဒါကြောင့်ပရိပတ်ကရင်းတယ်ဆိုတဲ့နေရာမှာဉာဏ်တစ်ခုတည်းရည်ဒီဝိပဿနာဉာဏ်တွေရင်းပြီးတော့နောက်ဆုံးမဉဏ်ဖြစ်သွားတာမဟုတ်ဘူးတဲ့ဝိပဿနာဉာဏ်တဉာဏ်ပြီးတဉာဏ်အသိတွေတိုးနောက်ဆုံးကြတော့ဘယ်ဖြစ်လာတာမှသမျှအကုန်ပြည့်တယ်လို့သိသွားပြီနော်သိပြီးတော့နောက်ဆုံးကြတော့ဘာဖြစ်လဲဒုက္ခသစ္စာထင်လာအပြည့်တည်းကြီးပဲကြည်လာတော့သူဉာဏ်နဲ့မှဘယ်လိုထင်လာဒုက္ခမေဝဥပိသမန္နဥပိသတိဒုက္ခမေဝနိဒုသမန္နနိဒုသတိပါဠိယဗမာလိုတော့ဆရာတော်ကြီးကဖြစ်လာတာပြည့်မလို့ဒုက္ခတဲ့ကဲဖြစ်လာတယ်ဆိုရင်ပြည့်ရတယ်မဟုတ်လားဒါရင်ဖြစ်ဒုက္ခဆိုတာဘာဒုက္ခလဲမေးပြည့်မလို့ဒုက္ခပြည့်တာကပြည့်လို့ဒုက္ခဒါမြင်ဖြစ်မလို့ပြည့်မလို့ဒုက္ခနဲ့ပြည့်လို့ဒုက္ခပေါ့ဒါမြင်ပြည့်မလို့ဒုက္ခနဲ့ပြည့်ဒုက္ခပေါ့ဗျာအဲ့ဒါဆရာတော်ကြီးဟောတာလေဖြစ်လာတာပြည့်မလို့กว่าပြည့်မလို့ဒုက္ခဒါကြောင့်ဖြစ်ကြကိုလည်းဒုက္ခပဲပြည့်တာကြတော့ပြည့်လို့ဒုက္ခပေါ့กว่าဒါပြည့်မလို့ဒုက္ခနဲ့ပြည့်တဲ့ဒုက္ခပေါ့အဲ့ဒါကိုဒုက္ခမေဝဥပိသမန္နဥပိသတိဒုက္ခမေဝနိဒုသမန္နနိဒုသတိလို့ဒီလိုပါဠိရဆိုတယ်ကဲဒုက္ခသစ္စာထင်လားဒုက္ခဆိုတာဆင်းရဲတယ်ကဲဘာဥမှပြခဲ့လဲခွေးသေးကောင်ဘုတ်ကြီးအနမ်းမှာခွေးသေးကောင်ဘုတ်ကြီးကလည်းပွားပြီးတော့လောက်တပွားပွားနဲ့နံလိုက်တာလည်းမပြောနဲ့အဲ့ဒါခင်ဗျားတို့အိမ်ပေါ်မှာနေတဲ့လူတွေအကုန်လုံးဒုက္ခပေးနေတာပဲမြင်လို့လည်းမကောင်းနံတော့လည်းမကောင်းအဲ့ဒါဆင်းရဲမနေဘူးလားအဲ့ဒီခွေးသေးကောင်ဘုတ်ကြီးအိမ်ထဲမှာထားတယ်လို့ပဲနေရတယ်လို့ပဲတဲ့ဖြစ်တာလဲဆင်းရဲတာပဲပြက်တာလဲရှင်ရတာဘုန်းကြီးမနေ့ကပြောသလိုရှူတာလဲမကောင်းထုတ်တာလဲမကောင်းရှူတာလဲဆင်းရဲတာပဲထုတ်တာလဲဆင်းရဲတာပဲမြင်ရတာလဲကြားရတာလဲနားရတာလဲစားနေရတာလဲဟုတ်ပြီထိနေရတာလဲတွေးနေရတာလဲဩ6ဌာနမှာဘယ်ဟာမှမချမ်းသာပါလားဒါပါဠိတော်ဒုက္ခမေဝဥပိသမန္နဥပိသတိဒုက္ခမေဝနိရောဓသမန္နနိရောဓသတိဒါတရားသွားခိုက်ဒီပါဠိနဲ့ဥမာနဲ့ဆိုတော့ခွေးသေးကောင်ဘုတ်ကြီးပေါ့ဆရာတော်ကြီးဟောတာနော်ခွေးသေးကောင်ဘုတ်ကြီးနဲ့ခင်ဗျားတို့နေလို့ရပါမလားမရပါဘူးလူဒုက္ခပေးနေပြီတော်တော်ဆိုးနေပြီအနံ့လဲဆိုးအမြင်လဲဆိုတော့ကဲခွေးသေးကောင်ဘုတ်ကြီးကိုစွန့်မလားမစွန့်ဘူးလားအဲဒီဒုက္ခသစ္စာဖြစ်ပျက်ကိုလည်းခင်ဗျားတို့တနေ့ဉာဏ်ကမစွန့်ဘူးလားစွန့်မလားစွန့်လာခြင်းတာပေါ့အဲ့ဒါကိုပရိပဇန္တိသင်္ခတိတဲ့ပက္ခန္တတိအသင်္ခတိအဲ့လိုရှုပါများလာတော့တဖြည်းဖြည်းနဲ့ယဉ်ကျေးလာတော့ဘာဖြစ်လဲမုန်းလာတယ်ညာစဉ်နေနဲ့ပြောတော့ဝေဒကောင်ဘုန်းကြီးနဲ့နေရသလိုမုန်းလာပြီဒုက္ခပေးနေတယ်လို့လည်းသိလာပြီကဲဒုက္ခမှန်သိလာတော့သစ္စာပန်းဝင်လာတော့ဒီဖြစ်ဖြစ်နဲ့နေခြင်းမလားခင်ဗျားတို့ညာလေးရောပေါင်းခြင်းမလားသူကဆက်ကြည့်ခြင်းမလားကဲမကြည့်ခြင်းတော့တဲ့ပရိပဇန္တိသင်္ကတိပြုပြင်ပြောင်းလဲဖြစ်ပြဆိုတဲ့သဘောတရားလေးကိုပရိပဇန္တိဉာဏ်ကမကြည့်ခြင်းတော့တဏှာတည်သွားတော့တဏှာဤတော့နိဗ္ဗာန်ဆိုတဲ့အတိုင်းကြည့်ခြင်းနဲ့တဏှာကမရှိတော့ဉာဏ်လေးကတစ်ဖက်လဲတာပေါ့ဗျာသူကမရှိဘူးဥပ္ပခါရှုလိုက်ပြီးသင်္ခါရုပ္ပခါဉာဏ်ခေါ်တာပေါ့ပရမတော့ဝိပဿနာပ္ပခါပေါ့ပြည့်တယ်ဝိပဿနာရှုပြီးတော့သူ့ကိုဖယ်ထုတ်နေတာပေါ့နောက်တော့ရင်းလာတော့ဘာကုသွားလဲသင်္ခါရုပ္ပခါဉာဏ်ပြုပြင်တဲ့သဘောလေးကမပြုကျင်တော့ဘူးသင်္ခါရဥပ္ပခါရှုခြင်းလာပြီသင်္ခါရဆိုတော့ပြုပြင်တဲ့သဘောလေးကိုမပြုကျင်တော့ဘူး
Uma Majin of Majajin, Manajin, Masajin, Matijin, Matijin, Madwajin, Masujin of Wobia, no so. Era then Karuba Kanya Korabe. No? And a bureau. Any low thing I shoot up. Hala, Pare Bazanti Thinkati. Thinkati, Pubi John Wede, the Bola Canaligo, Pare Bazanti, Yanga Jin of Tubatu, Sonwari. Paramaro, Majibu, Libya, Majibu, Libya, Majibu, Libya, Mamijin, somewhere Ejaro. They let with Abe, Sa let with Abe, one in let with Abe, Tamizani let with another changing as on in Ele, Yeshu in Ele. A people got to shop with Yarodi. They go, Gigi, Majiji on Yarabe. Majiji Rusula Minirabe. Ejaro Majijin, so good on Manila Shani, Camero. Gigi low. Now you know the Majijin as Omnia. I mean, Adama, Toby, and Ali Libya, no. Now Sonia Jaro, take go Majijin of Ulalim, take a bame. Handsome Band of Zaka Moto. Nyanga what do you mean of Veneto? Take go Majijin of Tapayahonia in the Funkaya. Eon Banda Baker way to the Waria Tabaco, Yogi de Luare, Ruba, the main name daddy. I do a jam in Budashida, Yogi Hare. Ria at the Bay Hare. Jogo Shuni the Sudaba Zore, Buddha the Polish, the Sugar Bogo. Love and love them, they Bobia. Eddie, love Dali Shuni the Yogi Hare, Yogo, Ruba, the main name daddy. Eddie Yogoma, Ninguila. Ninguila Suda, is also Pillar. And I do Jadaza, Kaune, Nesavo. Not a Levima Yola, Pillar of Pillar, is also Pillar. Legara Kainia, the Bazaga, they don't watch in a Mugeno. I mean, Munadi or Mumabe. Other Antwedo May Sudokem. Sabaumbia, Hingo Marabia Jadali, and Bia Jacqueline, Lusamabia. He won Antwedo May, Win Salu. Hola, but a matter, Mawadawalia is so super. What are is so? The gay good Winlo Mayaro, Canaro, Capazat Milo Yomla. Win Leba Gemele. Antwedo, pay me lavi. He got Toby one, not Toby to get over to get again. As I Antwedo Magua. Adam, is also Pidaga, Nebi Nanya. The gay go massaging or song like dog. Ha, Mania Labibo. No? And I damlo. Eon Bata Bega way to the Waria, Navago, Yoshu de Bogua, Ruba, the main name daddy, when I shoot at Ruala, when I am name daddy, say shoot at Ruala, when you're not the main name daddy. Madame should have been Yaya name daddy. Sit on as I should have been Kara, the main name daddy, Nebin and where is Eddie, the horn, you will have touching Killa, to Malugino. We daga, we most Eddie, the hawk, we daga, knit that chin, turn it that chin, candy sheet of we most Eddie, Chipiaga, Lodwali. Tugo Matagama Lugino, Tana de Loro, Tanani Doro, Nibana, Ubia. Tana going, Chipiaga Venero, Chobia, Nibamboa. And we moved at the May, Hala Lavi. Nabin, we did the Nabin, together, you with us as a dog, we did the touching as a Tanani Doro. Hala, we daga, we most at the Adapaya Horanazabe. We daga done in the chicken dishes of we most at the Chipiaga, Lodwali, Yadwali, the Gamalugino Yapia. Without Sierra Yaro, Maluchin, Somarequa, Talina Pamali Gotada. And we daga, we most at you, Gotabe. Then in the Chinlekio, we most at the Lodwa, Chipiaga. Chipian, Omamshiro. We most at them, we most at Yana, Hodi, the hall. Lumadi de Nyasuro, Menya, Punya Vido, Bisa Canania, Menya Suda, Piachin, Yayachin Didaga, Menya. What am I? Now Tata Didaga, Punya, and I said, Yapa Uma Vidalisro, Mita de Nina Uma Vidal. Migado G board. Yen it up a Koram Shiude. Eddie Midwego going you order, ye bowing the bone, but I'm a long chalai. Lonjalai, a ye of Yawula. Wamakaine. A Korea pipi or a Korea 20 no. Who don't she did it. Mira Machida, a co ashamed or she did it.
Ada ayeji go phyatta ka me.ဟုတ်လား အဲ့ဒီအမဲထဲမှာရှိတဲ့အခိုးငွေတွေအရှင်စော်တွေကိုထပ်ပြီးတော့ရေတပုံထပ်လောက်နောက်တပုံထပ်လောက်နောက်သုံးပုံလုံးလောက်တော့ကဲရေဘွားကတော့ရှိသေးလားရှိပါဘူးဗျာအေးအဲ့ဒါကအမဲထဲမှာရှိတဲ့အခိုးငွေတွေထပ်ငိမ့်တာကဖို့တဲ့ဒါကြောင့်မက်ကိုအရေးကြီးကိုဖြတ်လို့သမုတ်စေရဏိရောဓမဲလို့ခေါ်တယ်မက်ကိုသမုတ်စေရလို့ခေါ်တယ်ပါဠိလိုဏိရောဓရမိုက်မှာနော်ဖို့ကြတော့ပရိပတ်တရိဏိရောဓတဖန်ထပ်ငိမ့်တဲ့ဖို့ဒါပရမအဆုံးရေဘုံကြီးဟာဘာနဲ့တူလဲမက်နဲ့တူတယ်အရေးကြီးဖြောက်တာဟုတ်ဗျအမဲထဲမှာရှိတဲ့အခိုးငွေတွေထန်ငိမ့်ဖို့ဟာနောက်တပုံလောင်းနောက်တပုံလောင်းနောက်တပုံလောင်းတချို့နှစ်ပုံနဲ့လည်းငိမ့်သွားတယ်တချို့သုံးပုံလောက်မှငိမ့်တာလည်းရှိတယ်ဒိဋ္ဌပုဂ္ဂိုလ်ထက်မြက်တဲ့ပုဂ္ဂိုလ်ကြတော့ညံထက်တဲ့ပုဂ္ဂိုလ်ကြနှစ်ပုံနဲ့ပြီးသွားဖိုးနှစ်ကြိမ်နဲ့ပြီးသွားတယ်မန္တပုဂ္ဂိုလ်ကြတော့သုံးကြိမ်ထက်ကြသုံးပုံလောက်မှငိမ့်တာဟုတ်ဗျဒါမြင်အမဲထဲမှာရှိတဲ့အခိုးငွေလောင်းတဲ့ရေဘုံကဘာနဲ့တူလဲဖိုးသုံးချိန်နဲ့တူတယ်ဒါကြောင့်မက်နောက်မှာဖိုးသုံးချိန်ထိအောင်လိုက်တယ်သုံးချိန်နဲ့ကြော်ပြီးမလိုက်ဘူးမက်နောက်ကလိုက်တဲ့ဖိုးကဘယ်နှချိန်တော့နှစ်ချိန်သုံးချိန်လိုက်နိုင်တယ်ထက်ရင်နှစ်ချိန်နဲ့ပြတ်တယ်ညံ့ရင်တော့ဒိဋ္ဌပုဂ္ဂိုလ်မန္တပုဂ္ဂိုလ်ပေါ့ဗျာပုဂ္ဂိုလ်လိုက်ပြီးတော့နှစ်ချိန်ကြတဲ့ပုဂ္ဂိုလ်လည်းရှိတယ်သုံးချိန်ကြတော့သုံးချိန်နဲ့တော့ပိုမကြဘူးဒါကြောင့်မက်နောက်ကကလိုက်တဲ့ဖိုးဒီသုံးချိန်ပဲကြနိုင်တယ်ဟောပြန်ဝင်စားတဲ့ဖိုးကြတော့တစ်နေ့လုံးကြနိုင်တယ်မရေမတွက်နိုင်အောင်ဝိပဿနာဇောနောက်ကလိုက်တဲ့ဖိုးကြတော့လေတနေ့လုံးဆိုတော့ရေလို့ရမှာဖိုးဝင်စားတာပေါ့ဗျာနော်အေးဒါကြောင့်မက်စစ်တယ်ဘာနဲ့စစ်အောင်ဖိုးဝင်စားပြီးတော့စီတဲ့ကိုချုပ်သွားတာမှန်လားမမှန်လားသူများပြောမယ်ပြန်ပြီးတော့ထိုင်ကြည့်လိုက်ပြန်ကြည့်လိုက်ရင်ပြန်ချုပ်တာပဲမက်တော့မပါတော့ဘူးဝိပဿနာဇောနောက်ကမက်ကြပြီးတော့တခါတည်းချုပ်မက်ကတစ်ချိန်မက်ကြတာမက်ကဘိညာသကိမတာတဲ့မေဇောအဘိညာဉ်ဇောတို့စီတစ်ချိန်သာပဲကြတယ်ဖိုးကတော့ပြန်ဝင်စားရရတယ်နောက်ဖိုးအစ်စ်တွေပေါ့မက်ကဝင်စားလို့မရဘူးတစ်ချိန်ကြပြီးနောက်မလာတော့ဘူးသောတပတ္တိမက်ကြပြီးနောက်ပြန်ဝင်စားရင်သောတပတ္တိဖိုးပဲဝင်စားလို့ရနောက်တမက်တစ်ဖိုးအတွက်ပြန်ပြီးတော့လုပ်ရင်တော့သရဂါမိမက်ကြမယ်တစ်ချိန်မက်ကြတာသူလဲဖိုးကတော့ပြန်ဝင်စားရတာပဲနောက်တစ်ခါတမက်တစ်ကြိုးစားခြင်းနဲ့ဆိုရင်အနာဂါမိမက်ကြမယ်တစ်ချိန်မက်ကြမယ်သူလဲဖိုးကတော့ပြန်ဝင်စားရတာပဲအချိန်မောင်းမြတ်စားနောက်တစ်ခါကြိုးစားမယ်ဆိုရင်အရတ္တမဲ့တစ်ချိန်မကြတာပဲမက်ကတစ်ချိန်မကြဖိုးကတော့ပြန်ဝင်စားရတာပေါ့အဲ့တော့ကိုရတဲ့ဖိုးကပြန်ဝင်စားရင်ရတယ်ဝင်စားလို့မရဘူးပြန်ပြီးတော့မချုပ်ဘူးပြန်ဝင်စားလို့ချုပ်မှမှန်တယ်အဲကြောင့်မလို့ချုပ်ကတပည့်တော်ချုပ်သွားပြီချုပ်ရင်ကိုယ့်ဘက်ကိုစားကြည့်ကျုပ်ကမှန်းပြောရမှာဖယားမှသိမှာဘယ်လို့မှမသိဘူးဆရာတော်ကြီးမဟုတ်ဆရာတော်ကြီးကတော့ကျုပ်တို့လည်းမသိဘူးတဲ့ခင်ဗျားတို့မက်ကိုကြားတယ်မကြားတယ်မက်စစ်တယ်ဖိုးဝင်စားကြည့်ပေါ့တဲ့ဘုရားရှိပြန်ထိုင်ကြည့်ပေါ့အဲ့နိုင်လို့တစ်ချက်ဖြစ်ရှုပြီးတော့5မိနစ်10မိနစ်ဆိုလို့ရှုပြီးတော့မိနစ်50လောက်ချုပ်တယ်ဆိုမှန်တာပေါ့နောက်2နာရီစမ်းဟိုချုပ်တယ်3နာရီစမ်းဟိုမှန်တယ်စမ်းလေမှန်လေစမ်းလေမှန်လေဆိုရင်တော့ဒါဟုတ်ပြီပေါ့တဲ့ကဲမဲကြတယ်ခင်ဗျားတို့ကချုပ်တယ်မချုပ်တယ်ဘုန်းကြီးမရမှာလားကိုယ့်ကိုပြန်စမ်းကြည့်ရမှာကိုယ့်ဘက်ကိုစမ်းခင်ဗျားတို့ပြောရတာတင်နားထူတယ်ဒါကြောင့်ဘုန်းကြီးတပည့်တော့ချုပ်သွားသလားမသိဘူးဘာလားလာမေးမနေနဲ့ဘုန်းကြီးကမှန်းဆပြီးပြောမှာဟုတ်ရင်လည်းဟုတ်မှာမဟုတ်ခြင်းလည်းမဟုတ်ဘူးကိုယ့်ကိုပြန်စမ်းကြည့်တော့ကျိမသိဘူးလားကဲပြန်ကြည့်လိုက်ပေါ့ဗျချုပ်သွားပြီချုပ်သွားပြီဆိုပြန်ပြီးတော့ကိုယ့်ဘာကိုစမ်းကြည့်ပြန်ချုပ်နောက်တစ်ခါဆင်ကျင်ကြည့်လိုက်ဦးသူများအသက်ငါလာတတ်ရင်ငါအသေးခံနိုင်လဲပြန်တတ်မလားပြန်တတ်တဲ့စိတ်ပေါ်သေးလားသန္တိပါဒသူများဥစ္စာအချောင်ရခိုးမလားကာမိသူမေသရကကျူးလို့အောင်မလားမတရားတဲ့ကာမတွေနော်လိန်ညာလှည့်ပြားမလားအသက်တာသေးကမလိမ့်ဘူးအရက်တော့လို့ရအောင်မလားပေါ့စဉ်းစားကြည့်ပေါ့ဗျဒါတော့တည်းမှာဆိုရင်ကံ၅ပါးလုံတယ်လေအနာဂံဆင့်ဆိုရင်၈ပါးသီလလုံပြီလေဟုတ်ဘူးလားယန္တာဆိုရင်တော့လူဝင်းနဲ့နေလို့ကိုမရတော့ဘူးတရက်ပဲနေလို့ရတရက်နေပြီးပြိဋိဘံဆန်မဆန်ဖုံးဝက်သင်္ကန်းဝင်းနဲ့မှနေလို့ရဒါကြောင့်လူဝင်းနဲ့ယန္တာဘယ်လိုလုပ်ရှိနိုင်မလဲကြာတနေ့ပဲပေါ့ဘုန်းကြီးဟိုဇလုံးပဲသွားတရားပြတော့ကောင်းတကောင်ကသူ့ဟာသူလူစောနန်းနဲ့မနေနိုင်တော့ဘူးဘာညာယဟန်ဝိရှင်နဲ့ဘာညာအတင်းပြောတာဟုတ်ဗျလူစောပဲနန်းလာပြီးလူနဲ့မနေနိုင်တော့သူတရားတော်မယ်ဘာဖြစ်လဲသူ့ဖေပြောတော့သူ့ဖေကလာချောက်တယ်အရှင်မြတ်ဘုန်းကြီးဝေပေးလိုက်ရကောင်းလားမတော်မဆသူသားတေဝါမှာဆိုလို့အဲ့ဒါကျုပ်ကအေးကွာဒီတညတော့စောင့်ကြည့်ပါအောင်ကွာဖြည်းဖြည်းပေါ်ဝစ်တာပေါ့ဘုန်းကြီးကအဲ့ဒီနည်းနဲ့ပေါ့ဗျာတညတော့စောင့်ကြည့်ပါအောင်ကွာနော်တညတော့စောင့်ကြည့်ပါအောင်တညလေးပြီးရင်မင်းအဲ့တညကြော်ကငါဝတ်ပေးမယ်တညအေးနောက်တနေ့ဘာမှမဖြစ်ဘူး
တော့ဒီနေ့ပြိဋိမှမဆန်တာကြီးမဆန်တော့သူ့သာယန္တာမဟုတ်ပါဘူးဟုတ်တယ်မလားတော့ဒီနေ့ဘာဖြစ်လို့ဆိုတော့မင်းသာမဟုတ်တော့ဘူးယန္တာလူစောနမ်းမနေနဲ့မင်းဥစ္စာအဲ့လိုပြောရတာအထင်ကြီးတာတွေပေါ့ဗျာအဓိမာနခေါ်တာပေါ့ကိုယ့်ဘက်ကိုရတယ်ထင်တယ်ကိလေသာကုန်ခန်းတယ်လို့ထင်တာပေါ့အဓိမာနပုဂ္ဂိုလ်တဲ့တတ္တမပရိပတ်သူတော်ကောင်းအတုတွေနဲ့တွေ့တိုင်းဖြစ်တတ်တာပေါ့ဟုတ်လားဒါမျိုးကြတော့ယန္တို့အဓိမာနရတယ်လို့ထင်တဲ့ပုဂ္ဂိုလ်တွေကပြောမိလဲအဖြစ်တော့မရှိပါဘူးရတယ်ထင်ပြီးပြောမိတာပေါ့မယံမှန်းသေးတဲ့တက်တက်သူများကြည်ညိုရတယ်လို့ပြောရင်တော့အပြစ်ရှိတာပေါ့ဗျဒါဆိုပါရဇိကကြတာပေါ့ယဟန်ဆိုရင်အဲတော့ယဟန်တော်တွေကိုသွားပြီးတော့မမေးကောင်းရေမြကိလေသာကုန်မလားဘာညာမမေးကောင်းသောတပန်ဖြစ်လားမမေးကောင်းလူတွေမပြောကောင်းဘုန်းကြီးချင်းဆိုရင်တော့မှန်ရင်တော့ပြောတဲ့မှားပြီးတော့ပြောရင်တော့အပြစ်ရှိတယ်တဲ့ပါပိဿမဟိဿဆိုတာဟုတ်ဗျပါပိဿရုံမာတဲ့အလိုဆိုဖြစ်မဟိဿဟိုဝတိယအကြီးကျယ်လူချင်းလို့ကိုယ်ဘုံကြီးချင်းလို့ပြောတဲ့အပြောမျိုးမပြောကောင်းဘူးလူပြောရင်လည်းပါရဇိကကြတာဘုန်းကြီးပြောလည်းပါရဇိကကြတာလေယဟန်မဟုတ်တော့ဘူးအဲကြောင့်ယဟန်တော်တွေကိုဘယ်အဆင့်ရှိပြီလဲဘာညာမမေးကြနဲ့တခါတော့မှစီးဆိုတာစောင့်ရတော့နော်ဒါအချိန်ဟောတာပြောတာနားထောင်သူနေတာကြည့်ပေါ့ဗျဟုတ်ဘူးလားနေပုံထိုင်ပုံသူလောဘဘယ်အဆင့်လဲဒေါသဘယ်အဆင့်လဲမောဟဘယ်သူ့ဟာသူအဆင့်နေရှိတာပဲမှန်းဆပြီးတော့ကြည့်လို့မရနိုင်ဘူးလားရနိုင်နေနော်အေးအဲ့ဒါကိုယ်မှဉာဏ်ရှိဖို့လိုတာပေါ့ဝိစရဏဉာဏ်စစ်တတ်တဲ့ဉာဏ်ရှိဖို့လိုတာပေါ့ဟုတ်ဘူးလားကဲသွားဒီလိုဆိုတော့ပရိပဇန္တိသင်္ခရေပြုပြင်ပြောင်းလဲတဲ့ဖြစ်ဖြစ်ဆိုတဲ့သဘောလက္ခဏာလေးကိုပရိပဇန္တိဉာဏ်ကသူ့ဘသူရင့်တော်ဆွန်သွားလေရင့်မှဆွန်လို့ရကိုဆွန်ကျင်နဲ့ဆွန်လို့ရဒီဖြစ်ဖြစ်ငါချုပ်ကျင်တယ်ကွာဆိုချုပ်လို့ရမချုပ်ကျင်လို့တာချုပ်လို့ရခင်ဗျားတို့လည်းရဟန္တာဖြစ်တာကြာပြီဝိညာဉ်တော်ကြီးလည်းမရှိတော့ပါဘူးရဟန္တာဖြစ်ပါပြီကိုယ့်အကိုချုပ်လို့ရတယ်ခဏခဏဆွဲချုပ်နေမှာပဲလေးကချုပ်ရဟန္တာဖြစ်မှာဘူးရလားဒါကြောင့်ဆရာတော်ကြီးကလည်းဟောတာတယ်သိဖို့တာဝန်ရဆရာသမားတာဝန်ခင်ဗျားတို့ရှုတတ်မှတ်တတ်ဖို့ကဘလို့တာဝန်လဲဆရာသမားတာဝန်တဲ့ဖြစ်ပြမြင်ဖို့ကခင်ဗျားတို့တာဝန်ယောဂီတွေရဲ့တာဝန်ဖြစ်ပြမုံပြီးတော့ဉာဏ်ရင့်ပြီးတော့ချုပ်ပေးဖို့ကဓမ္မတာဝန်ဉာဏ်တာဝန်ဟုတ်လားဉာဏ်တာဝန်နော်အဲ့ဒီဉာဏ်တာဝန်ကိုကိုယ်တာဝန်သွားလို့ရင်မှန်မလားမှားမလားတချို့ကတရားအထုတ်နေပြီခုနှစ်စက္ကန့်6ရက်လောက်ဆိုရင်ချုပ်လည်းမချုပ်သေးဘူးကွာချုပ်လည်းမချုပ်သေးဘူးကွာဘယ်တော့ချုပ်မလဲမသိသေးဘူးကွာရက်ကလည်းစီတော့မယ်ဖြစ်ပြရှုနေရင်နိဗ္ဗာန်ကိုသွားမျှော်တာအဲ့ဒါမှားတယ်ဆရာတို့ရဲ့နိဗ္ဗာန်ကိုမျှော်ရင်ကြာမလားမှားတယ်နိဗ္ဗာန်မမျှော်ကောင်းဖြစ်ပြနေမင်းနဲ့ကြိုက်အောင်လားလို့ကြိုက်တယ်လည်းမုံပြီးတော့သူ့ဘာသူဆုံးကျင်ကြဆုံးပေးမှာခင်ဗျားတို့ဆုံးကျင်ကြလို့ကြာရင်ခင်ဗျားတို့မဆုံးကျင်ဘူးပြန်ပြီးတော့ဆုတ်ပါအောင်ဆိုလို့မရအောင်ဆုံးပါပဲမဆုံးကျင်တော့ဘူးရဟန္တာဖြစ်မှာဆိုရင်တော့သောတာပန်ဖြစ်မှာဆိုရင်ဆိုလည်းမရတော့ဘူးချုပ်အောင်လုပ်ရင်ချုပ်ကိုချုပ်မှာသူကအဲ့ဒါချုပ်အောင်လုပ်ရမယ်ဆိုတာမလုပ်ဘဲနဲ့ဘယ်တော့ဆုံးမလဲမသိဘူးကွာဆိုတော့ဖြစ်ပြနေမင်းနဲ့မကြိုက်တော့နိဗ္ဗာန်မရှိတာကိုသွားမျှော်လို့ဖြစ်သွားတယ်ဒါကြောင့်ဆရာတော်ကြီးကဖြစ်ပြနေမင်းနဲ့ကြိုက်နေတဲ့အချိန်မှာနိဗ္ဗာန်တော့မမျှော်နေဒီဥစ္စာတော့မပြောနဲ့ဘယ်တော့ချုပ်မလဲမသိဘူးဆိုတာအဲ့ဒီအတွေးလေးဝင်လိုက်ဝိတက်ဟုတ်တယ်မလားမရှိတာနှမ်းမြော့တယ်လို့ဖြစ်သွားတာပေါ့ကိုရှိတဲ့ဖြစ်ပျက်ကိုမှန်ကန်မမှတ်ဘူးဟုတ်တယ်မလားအေးအဲ့ဒါဘုန်းကြီးကပြောပြမလို့ခင်ဗျားတို့ဥပမာနဲ့သဘောပေါက်ပြောပြနော်ခေတ္တမိပရိပဇန္တိသင်္ကေတိပြုပြင်ပြောင်းလဲတဲ့သဘောလက္ခဏာလေးကိုပရိပဇန္တိဉာဏ်ကသူ့ဘသူဆွန်သွားလေ၏အသင်္ကေတိမပြုတ်မပြင်းမပြောင်းမလွဲတဲ့သဘောတည်းရှိတဲ့တရှုပ်တည်းချုပ်နေတဲ့နိဗ္ဗာန်တတ်တဲ့သို့ဟုတ်လားပက္ခံတတိပြေးဝင်သွားလေ၏ဆရာတော်ကြီးကပထမกว่าတဲ့ဒီလိုဖြစ်ပဲဉာဏ်ဦးလေးလှည့်ရှုနေတဲ့နောက်တော့ရင့်လာတော့သူ့ဘာဉာဏ်အချိန်ကြတော့ဖြတ်ဆိုမဖြစ်မပြတ်တဲ့ဘက်ကိုဉာဏ်ဦးလေးလဲသွားမယ်ဒါမြင်ခင်ဗျားတို့နေရမှာဘယ်လိုနေရမှာလဲဖြစ်ဘက်ကိုဉာဏ်ဦးလေးလှည့်ဖြစ်တယ်ရွှုနေရင့်လာတော့ဉာဏ်ဦးလေးကဘယ်လဲသူအချိန်ကြတော့လေမဖြစ်မပြတ်တဲ့ဘက်ကိုဉာဏ်ဦးလေးလဲသွားမယ်သူကသူဒီမှာဖြစ်ကရက်ကြံခဲ့မယ်မလိုက်တော့ဘူးမဖြစ်မပြတ်တဲ့ဘက်ကိုဉာဏ်ဦးလေးလဲသွားမယ်အဲ့လှည့်ဖို့ကဉာဏ်တာဝင်ကိုယ်တာဝင်မဟုတ်ဘူးကိုမလုံးရဘူးကိုလုံးလို့လည်းမရဘူးဟုတ်လားသူကသူရင်းချက်ပြီးသူကသူလှည့်မှာကဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုမှာတော့ဆရာတော်ကြီးကတော့သင်္ကတဓာတ်ကတွေအသင်္ကတကူတွေ
နော်အဲ့ဒါတော့ပဲဟောတယ်ဘုန်းကြီးကခင်ဗျားတို့ထပ်ပြီးတော့အဆင့်လေးသတိပေးခြင်းတယ်လှုပ်တဲ့အောင်ပေါ့ဗျာဘယ်လိုပေးခြင်းလဲဆိုတော့ဂယုစိုက်မှန်မှနိဗ္ဗာန်ရာအဲ့ဒါလေးသတိပေးခြင်းတယ်ဘာလေးပေးခြင်းလဲဂယုစိုက်မှန်မှနိဗ္ဗာန်ရနော်ဂယုစိုက်မှန်မှနိဗ္ဗာန်ရမယ်အဲ့ဒါလေးကိုခင်ဗျားတို့သတိပေးခြင်းတယ်ဥပမာနဲ့ပြောမယ်အသင်္ကတတနိဗ္ဗာန်မြတ်ကိုလိုချင်တဲ့ပုဂ္ဂိုလ်ဟာတဲ့သင်္ကတကိုနာနာမဲရှုရမယ်တဲ့သင်္ကတကိုဂယုစိုက်ရမှာအသင်္ကတတွေးတော့မတွေးနဲ့သိလားဒါဂယုစိုက်မှမှနိဗ္ဗာန်ရပြောတာသင်္ကတကိုနာနာမဲရှု तू ချုပ်မှနိဗ္ဗာန်ဖြစ်တာဟုတ်ဗျနိဗ္ဗာန်ကရှိနေတာမှမဟုတ်တာကြီးရှိနေရင် तू ကဒါနိဗ္ဗာန်အကျိုးရှိနေတယ်ဆိုတဲ့အဓိပ္ပာယ်ရမှာပေါ့ဒါကြောင့်နိဗ္ဗာန်ကတကယ်တော့တဲ့ဥနာပြောသလိုမချုပ်သေးတဲ့ပုဂ္ဂိုလ်တွေဘယ်ကာလမှမရှိဘူးအတိတ်မှလည်းမရှိခဲ့ဘူးပြစ္ဆုတ်ပံမှလည်းမရှိနောင်လည်းမရှိဘူးတဲ့ဒီလိုခန္ဓာသုံးပါးကလွတ်တယ်တဲ့နိဗ္ဗာန်ချုပ်တဲ့တူးတယောက်အတွက်တူးတယောက်ပဲရှိတယ်နော်ချုပ်တဲ့တူးအတွက်သူ့ညာအောက်မှာဖြတ်ဆိုချုပ်လိုက်တဲ့ကြောင့်ညာအောက်မှာရောက်လာတဲ့အတွက်ကြောင့်တဲ့ပြစ္ဆုတ်ပံကာလမှာရှိတယ်တဲ့နိဗ္ဗာန်ချုပ်တဲ့ပုဂ္ဂိုလ်အတွက်ပြောတာနော်မချုပ်သေးတဲ့ပုဂ္ဂိုလ်အတွက်ဘယ်ကာလမှမရှိဘူးနိဗ္ဗာန်အတိတ်မှာလည်းမရှိဘူးပြစ္ဆုတ်ပံမှာလည်းမရှိဖြစ်ဖြစ်ပဲရှိနေတာဟုတ်အနာဂတ်လည်းမရှိသေးဘူးအတိတ်နဲ့အနာဂတ်ဆိုတာမရှိဘူးရှိရင်ပြစ္ဆုတ်ပံကာလမှာပဲရှိရနိဗ္ဗာန်ဘယ်ပုဂ္ဂိုလ်အတွက်လဲချုပ်တဲ့တူတယောက်တွေချုပ်တဲ့တူတယောက်တွေသူညာအောက်မှာဖြတ်ဆိုဖြစ်ပြလဲချုပ်လိုက်တော့နိဗ္ဗာန်ပြီသွားဒါမြင်သင်္ကတကချုပ်ပြီးမှအသင်္ကတဖြစ်တယ်သင်္ကတငါမချုပ်သေးဘူးကွာဒီကောင်ငါကောမောအောင်မရှိဘူးကွာဆုံးအောင်မရှိဘူးငါကန့်ကန့်လာလုံနေမယ်ဆိုရင်ငါတို့နိဗ္ဗာန်မရဘူးဒါရင်ခင်ဗျားတို့ကဘလို့ဖိရှုရမှာလဲသင်္ကတကိုနာနာဖိရှုရမှာသင်္ကတကိုနာနာဖိရှုနိုင်မှအသင်္ကတဖြစ်ဒါရင်ဂယုဆိုင်ရမှာကသင်္ကတရလာမှာကအသင်္ကတကဲဥမာလေးနဲ့ပြီးမယ်သဘာဝကြကြကဲငရုတ်သီးလိုချင်တဲ့ပုဂ္ဂိုလ်ပေါ့ကိုင်းသမားတွေဆိုကြပါစို့ငရုတ်သီးလိုချင်တဲ့လူကငရုတ်သီးကိုဂယုဆိုင်ရမလားငရုတ်ပင်ဂယုဆိုင်ရဘာဖြစ်လို့လဲငရုတ်ပင်ကငရုတ်သီးသီးပေးမှာမို့လို့ဒါနဲ့သင်္ကတကငရုတ်ပင်ပေါ့အသင်္ကတငရုတ်သီးပေါ့ဒါဖြင့်ငရုတ်သီးများများလိုချင်တဲ့စားလဲစားချင်တဲ့ရောင်းလဲရောင်းချင်တဲ့ငရုတ်သီးလိုချင်တဲ့ပုဂ္ဂိုလ်တွေငရုတ်ပင်ကိုဂယုဆိုင်ဒါအမှန်နဲ့ငရုတ်သီးကရှိမှမရှိသေးတာနိဗ္ဗာန်ရှိမှမရှိသေးတာဒါဖြင့်ငရုတ်ပင်ကိုဂယုဆိုင်တော့ဘယ်နှမျိုးဂယုဆိုင်ရမလဲ2မျိုးတည်းရှိတယ်ငရုတ်ပင်က2မျိုးတည်းရှိတယ်ဂယုဆိုင်တင်းနံပါတ်ကမချောက်အောင်မပိန်အောင်မငတ်အောင်ရေလောင်းမြောင်းတွေမြေဩဇာတကလေးတွေတွင်ပေးရဟုတ်တယ်မလားရေလဲလောင်းပေးရမယ်မြေဩဇာတလည်းတွင်ပေးရမယ်အဲ့လိုမှဒီငရုတ်ပင်ဟာတန်မာထွားကြပြီးတော့အညွန့်လေးကတစ်ထောင်ထောင်ထောင်းပြီးတော့အကိုင်းလေးတွေမထွက်ဘူးလားထွက်မလားအကိုင်းနေဝေစာလေးအသီးသီးလေးပဲဟုတ်တယ်မလားအကိုင်းများလေးအသီးသီးလေးပဲဒါမြင်ငရုတ်ပင်တန်မာထွားကြိုင်းအောင်ဟုတ်လားဘာလုပ်ရမလဲရေလောင်းမြောင်းတွေမြေဩဇာတသွင်းရမယ်ဒါ1နံပါတ်အကယ်၍ရေလောင်းမြောင်းတွေမြေဩဇာတမသွင်းဘူးဆိုရင်ချားပြီးတော့ဟရိဒဇတ်တက်ခေါ်တာပေါ့ဗျာစိမ့်ဆိုတဲ့ဓာတ်ကမစိမ့်ဆိုပဲနဲ့အညွန့်လေးကအရင်ဆုံးနှုတာဟုတ်နှုတော့ तू ကဘယ်လိုပြအညွန့်လေးကကုန်း6ပြီးတော့ကွေးကြတာအညွန့်6လာရင်စိတ်မချရတော့အညွန့်ကုန်းလာရင်စိတ်မချရတော့အညွန့်ထောင်းနေစိတ်ချဒါသဘာဝမဟုတ်လားအဲ့ဒါမျိုးတင်းနံပါတ်ငရုတ်ပင်တန်မာထွားကြိုင်းအောင်မလုပ်ရမလဲရေလောင်းမြောင်းတွေမြေဩဇာတသွင်းရမယ်ဒါမှငရုတ်ပင်တန်မယ်ကိုင်းခက်တွေဝေစာမယ်အပင်ကြီးတခါတည်းတစ်ဆိုင်လောက်ဖြစ်လာမှာပေါ့ကဲအချိန်ကြတော့ပြီးဖို့ကခင်ဗျားတို့တာဝန်လားမဟုတ်ဘူးငရုတ်ပင်ရေလောင်းမြောင်းတွေတာတင်းနံပါတ်ဒါဂရုစိုက်ရမယ်2နံပါတ်ကပိုးမကြအောင်ပိုးကြရင်အရွက်ကိုတွေကြရင်လည်းအတန်မာမှုမရှိတော့ဘူးနောက်ပြီးတော့အကိုင်းခက်တွေကိုကြိုက်တဲ့ပိုးကြရင်အစစ်တွေအမြစ်တွေအကုန်ကြိုက်ပြမယ်ညွန့်တွေကြိုက်ပြတော့သိစရာမရှိတော့ဘူးဒါမြင်2နံပါတ်ပိုးမကြအောင်ပိုးသားစီဖြန်းရမယ်3နံပါတ်ကရေလောင်းမြောင်းတွေမြေဩဇာတသွင်းရမယ်အပင်ဝေးဆောင်အပင်တန်မာထွားကြအောင်2နံပါတ်ကပိုးတွေမဖြစ်စီအောင်ပိုးသားစီဖြန်းရမယ်အဲ့ဒါ2ချက်ကူးဆိုင်ရမှာအဲ့2ချက်ကူးဆိုင်လို့ရှိရင်
Hala, yelam the load, Buddha Silas deep in a benefit, Andre Masido. Kare, Pian, a kankati with Abiro, oh, Quajaria, the Kare, Fujana Fu, Punjana Bue, DJ the, a Kenlady, Kenlia de Fibine, Yin, Yin, Majina Medo, Camaro Sales, a young Leonobo. Edami, Kulujina Valley. Yodi, you say Raga. You been, you say a Benecheto. Dinner Baga. Eh, ye lam yon to me, or that may be. Nina Baga, Puri Bari Magai, or Mafia. Buddha ship Shambi. Bennett the Bojala. Javi, Dimaleti time Bobia. Lujinaga, I think at that Nibamia. To a Shima Machine, whom I like to see the Uli. Machine de Boo. I think that a Nibamia Lucian. Davin a Baguzame. Think a dago nana mesua. I should have come out at dinner bad, Baguza Mangai on Gusa. Yelam yon them, you was that I'm doing on the open a shady of the villa. Can you go out of the Pibine? Bobby. I be. I didn't about chewing Japan. Hola. Didn't about chewing Japan. And I be, I need a look at the Aholuya. Mount Hare Quadego, ye below Lomland. Lomland Canado, ye launching on life. Who you are, you know you are. The Zema went home. And I go inside below. Lenny at the tea. Tina made that when below. And I ain't it a look, I need a look. And a Broma Holumiano, not a bueno. Would you move out the below your chacha? Bueno, ye move the look about Kuma Majaro. Ada, Josombe. And I just my phone, job that I doubt it. The second thing I tell you, Majabu, she just say, so I was don't so the car, Nafuna General here. Trebule, Madame Trebula. Trebule. I thought of Josiah, she just say, no? Ada Bangada, Bangada, and open a doodle. Eh, yinga, Hala, me was a dang and it. You open it, a charling I told you up in my leg or chow. I didn't have a camera. Help me, didn't have a yellow the mule that I didn't have a minute. Tima leve, Mangine, the art of the hammer. Tina made a moons in it. And I will alone, lonely, Mohoga deula. Can I go down and check? She sees you, she sees you, pimiento, by war on the pawn you, shout, would he a lip will be like, oh, as a Mangido. Didn't have Andre McKenna. Camera Pimbo needed a hobby be. So we got down with you, no. And I never got down with you, you did it. Okay, I mean, not that who are, ye long not the, I've been here or done by, all the job you catch that go on the car. When they are Pusa Messiamu, Bojadoli, Boja is a Jajurambo, the yogi, I let it have a back, you say, don't bring me out to kill it at him, kill it at Boja and Puzia Punja Messido. You never night. Kilida Babatina Medale. That don't bring out the Ruba, that I'm gonna, that I should doing with the look I need to it. Ada, Pujara. Pujara, Yodia, Kaishado, Masido, Dizia. Wizia. That Ninaba, don't bring out the Madwine. Tinabaga Mangaine. Ninabaga don't bring out the Madwu, so ain't a checo, neither not the young Abba of that Chelato. Don't bring out the Abamula, Liba. Don't bring out the Liba. I got the bar, do not let hobby, no? Get adding Navago, Camaro, neither not the young Avalu recordable. No? Pay Pung had a Pibian. Adding Ava Camaro Lanai, Pibian and Macagula. Kay on Lobolonisium hobby bula. Hobby be. Kay Era Chusa. I love Josa, Radami, Gusa Lemana, Mangaila Mangao, Todimo doing a little amble. Sigly sure. A sending lady issue, but I'm not a sending issue when they tell Mayabla, when they send issue, shoe, piet, toe, piet. I want to say me, I don't say shoe, piet, toe, piet, okay. Don't be no better. So not the better. Nothing you don't appear for. Don't think you are. Don't be a book, don't be so near. No, and as you sing in Lavabi. Era
တောင်းတွင်းမြောက်တွဲရင်လည်းအစင်းစင်းတွေကဏနာနီးနဲ့ရှုပြီးတော့မှတ်ပေးတဲ့အမှတ်ပို့ပြီးတော့ကဲစိတ်လည်းမထွက်တော့ငိုက်လည်းမငိုက်ဘူးဆိုကဲကြီးနေပြီမဟုတ်လားကဲမြစ္စည်းမပရိပဒါပေါ့မရောမတင်ဆောင်းကျိုးညင်းတယ်လို့ဖြစ်နေပြီပေါ့ဗျာအဲ့ဒီအချိန်မှာဖြစ်ပြရှုတော့အိန္ဒြေညှိတာကြားတယ်ဗျဖြစ်ပြရှုတာဘာမှမကြားဘူးငိုက်လည်းမငိုက်ဘူးဒီတော့တောင်းတွင်းမြောက်တွင်းဆိုဖြစ်ပြနေမယ်နဲ့ကြိုက်ဖို့ကအစင်းသိရှိတော့တယ်ဘာမှမကြားဘူးကြားသေးလားမကြားတော့ဘူးနော်အေးအဲ့လိုရှုရမယ်အဲ့လိုဖြစ်ပြနေမယ်နဲ့ကိုက်ပြီးတော့အကျမ်းစာနဲ့လည်းကိုက်ဟောပြီးပြီအလတ်စာနဲ့လည်းကိုက်နောက်ဆုံးအနုစာကိုက်အောင်လုပ်ဟုတ်တယ်မလားကြိုးစားလိုက်လို့ရှိရင်ရွှေတကုံဘုရားကြီးရောက်တော့မှာပေါ့ဗျာနိဗ္ဗာန်နဲ့အသင်္ကတတရောက်တော့မှာပေါ့နော်အဲကြောင့်ပရိပဇန္တိသင်္ကတိပက္ခန္တတိအသင်္ကတိသင်္ကတိပြုပြင်ပြောင်းလဲတဲ့ဖြစ်ဖြစ်ဆိုတဲ့သဘောလက္ခဏာလေးကိုပရိပဇန္တိဉာဏ်ကယဉ်တော်သူဘသူဆွန်သွားလေ၏သူဘသူဆွန်မကိုယ်ကဆွန်လို့မရဘူးသူဘသူဆွန်သွားလေ၏ပက္ခန္တတိအသင်္ကတိဟောအသင်္ကတိမပြုမပြင်းမပြောင်းမလွဲချုပ်တဲ့ချုပ်နေတဲ့ဓာတ်သဘောတည်းသို့ဝါနိဗ္ဗာန်ဓာတ်သဘောတည်းသို့ဟောပက္ခန္တတိဉာဏ်ကသူဘသူပြေဝင်သွားလေ၏ကိုယ်ကနိဗ္ဗာန်ကိုဝင်လို့ရလားဉာဏ်ရင်မှဉာဏ်ကသူဘသူဝင်သွားမှရတယ်နော်အေးအဲ့ဒါနာမရူပပရိစ္ဆေဒကျမ်းမှာကျေးဇူးတော်ရှင်မဂ္ဂုဆရာတော်ဘုရားကြီးသိချဟောထားတာဘုန်းကြီးကတော့ထပ်ပြီးတော့ခင်ဗျားတို့ဂယုဆိုင်မှန်မှတရားရာဒါမြင့်အသင်္ကတတနိဗ္ဗာန်မြတ်ကိုလိုချင်ဘာကုဏနာမဲရှုအောင်အေးယုံနံတို့ရဲ့ဖြစ်ပြနေတာကဘာလဲသင်္ကတပြောင်းလဲနေတာပေါ့ချုပ်တဲ့ဓာတ်ကတော့အသင်္ကတမပြောင်းမလွဲတော့ဘူးနော်ဒါမြင့်နိဗ္ဗာန်လိုချင်ယုံနံရဲ့ဖြစ်ပြကိုနာနာမဲရှုဟုတ်မလားအေးဒါအသင်္ကတတနိဗ္ဗာန်မြတ်ကိုလိုချင်သင်္ကတတယုံနံတို့ရဲ့ဖြစ်ပြကိုမဲရှုဟုတ်တယ်မလားရှုတဲ့နေရာမှာဘယ်နဲ့လဲဂယုဆိုင်ရမှာကနှစ်ချက်မငိုက်ဘူးနဲ့တောင်တွေးမြောက်တွေးမတွေးဘူးငရုပ်ပင်ငရုပ်စည်းလိုချင်ရင်ငရုပ်ပင်ကိုဂယုဆိုင်ဘယ်နဲ့ချက်လဲရေလောင်းမြောင်းသွဲမြေဩဇာတာတိတွင်ပေလောင်းပေနိနံပါကပိုးမကြအောင်ဘုရားဆေးတွေဖြန်းပေနှစ်ချက်ပဲဂယုဆိုင်ချုပ်လိုက်တော့နှစ်ချက်ပဲရှိဥက္ကမေတော့ဘယ်ချက်မှညှိဟင်းဆိုတော့ဗာလဲဘာပြောတာလဲလှုပ်လေငိုက်သေးလားအမငိုက်ရင်တော့ဒါတိနံပါတ်လွန်သွားပြီနှိနံပါတ်မှညှိနေတာဖြစ်မှာဟမ်မညှိရင်လေသောတပန်ဖြစ်ရောပေါ့ငါတို့ကလေနှိနံပါတ်ညှိပြီဘယ်လိုလဲဆိုတော့ကာမဂုဏ်အာယုန်တွေတွေးမယ်တာရသမီးစီးပွားရေးတွေတွေးမယ်ဒီကြတဲ့မခံနိုင်ဘူးဒေါသဟုတ်လားပြန်လွင်နေတယ်ရှေ့ပြေးနေပြီနောက်ပြေးရှေ့အစင်သာနောက်အစင်ပြစ္ဆုတ်ပါမတည်ဘူးအာယုကိုမဆုံးဖြတ်နိုင်ဘူးဒါတည်းပြန်တာမဟုတ်လားအဲ့ပြန်လွင်တာဖြစ်မယ်မငန်းရင်တော့ပြန်လွင်တာဖြစ်ရမယ်ကာမဂုဏ်တွေးမတွေးရင်ဒေါသမခံနိုင်ဘူးဒါမှမဟုတ်ရင်ရှေ့ပြေးနောက်ပြေးဒါမှမဟုတ်ရင်တိကျဖြစ်ရင်ဖြစ်တယ်ပြင်းရင်ဖြစ်တယ်ပြစ္ဆုတ်ပါမတည်ဘူးတခုတော့ဖြစ်ရမယ်ဗျာခင်ဗျားတို့တကုမဖြစ်တော့ရပြီဗောဗျာဒီလောက်6ရက်ကြီးอ่ะမနေ့အထုံညနေတောင်ရပါတယ်ဆိုမှအခုခင်ဗျားတို့တကုတော့ဖြစ်နေလို့ဗောမဖြစ်နေဘူးလားဘာဖြစ်နေလဲငိုင်းနေသလားတောင်တွင်းမြောက်တွင်းသလားမခံမရနိုင်ဖြစ်နေသလားဒါမှမဟုတ်ရှင်အာယုံကြာနာတိတိကျကျဆုံးဖြတ်ချက်မချနိုင်တာလားရှေ့ပြေးနောက်ပြေးနေတာလားပြောလေဘယ်လိုဖြစ်နေကြလဲကိုယ့်ကမသိဘူးလားဟမ်ဘုန်းကြီးပြောတယ်လို့ပေါ့မပြောတဲ့ဘုန်းကြီးပြောတယ်လို့ပေါ့ဒီလိုလားဟောခင်ဗျားတို့စာမဟုတ်သေးပါဘူးကြုတ်ကြားဘူးလားပြောမလို့ဟိုအင်္ဂလိပ်ခေတ်ကတော့သခင်ဖိုးလာကြီးရင်နှမ်းမြေတာယာပတိဆရာဆန်းဟုတ်တယ်မလားသူတို့ကအင်္ဂလိပ်ဆိုရကိုဆန္ဒပြကြတယ်မဟုတ်လားဆန္ဒပြကြတော့អော်တယ်ဗျသခင်မျိုးဟိတို့ဗမာတတိလမောင်တပြသခင်မျိုးဟိတို့ဗမာဒီလိုလိုက်ပြတာဟုတ်ဗျလိုက်ပြတော့ကလားလေးကမဆိုတတ်ဘူးခင်ဗျားတို့လည်းမဆိုတတ်ဘူးကလားလေးကမဆိုတတ်တော့အတူတူပဲဟေးလို့လိုက်អော်တယ်သူကနောက်ကတည်းဟုတ်တယ်မလားဟုတ်လားခင်ဗျားတို့ကဘုန်းကြီးပြောတဲ့အတိုင်းမပြောတတ်တော့အရှင်မယားအတိုင်းပါပဲဗျာအတူတူပဲဟေးလားဒီကမကြီးအတူတူပဲလား
အဲ့လိုဖြစ်ပြီခင်ဗျားတို့ဥစ္စာကမပြောမှမပြောတတ်တာဟုတ်ကိုယ့်ကိုဘာဖြစ်လို့ဖြစ်မှမသိဆိုတော့ကိုယ်ကြတာပဲနော်ဘာဖြစ်လို့ဖြစ်မှမသိတော့ခွာမကြဘူးလားအေးဒါကြောင့်မလို့လက်သေးချကြည့်ပေါ့ခင်ဗျားတို့အဲ့ဒါမငိုက်လို့လည်းမရတာပါမယ်တစ်နံပါတ်ရေလောင်းမြောင်းတဲ့မျိုးသက်တာမသိတော့ငရုတ်ပင်ငိုက်တာပေါ့ဗျချောက်ပြီးတော့တူးတယ်ဓမ္မမပိုးကြတာဖြစ်ရဟိုတွေးတောင်တွေးမြောက်တွေးဒီတွေးဒါလည်းပိုးပဲမခံနိုင်ဘူးဝေနာတွေတခါတည်းမခံနိုင်ဘူးရတယ်ရန်နဲ့အိုးစိတ်ညစ်နေတာပေါ့ဗျဒေါသဗျာပါဒနိဗ္ဗာန်ခေါ်တာပေါ့ဒါပိုးကြနေတာပဲဥဒိစ္စကုသဟိုပြေးဒီပြေးအာယုံဆုံးဖြတ်ချက်ချလို့များရှေ့ပြေးနောက်ပြေးဒါလည်းပဲပြန့်လွင်တာပဲပိုးကြတာပဲအာယုံကိုဝိသိကိစ္စနိဗ္ဗာန်ဆိုအာယုံကိုတည်ကြတယ်ဖြစ်ရင်ဖြစ်တယ်ဖြစ်ရင်ဖြစ်တယ်ဖြစ်ရင်ဖြစ်တယ်ပြစ္ဆုတ်ပံမတည့်ဘူးကြောင်တောင်းမောင်းတောင်းနဲ့တွေ့တော့တွေ့ဖြစ်ကဝိုးဝါဒဘာတွေမှလည်းမသိဘူးဖြစ်ပြတာရှုနေရတယ်မတိကြဘူးအောင်နဲ့မကြည်ဘူးပေါ့ဗျာမှန်တမ်းပြီးတော့ရှုနေရတာတချို့များဆိုဘယ်လောက်မှန်းနေအောင်မလဲစစပြပြဖြစ်ပြတာပဲဖြစ်တယ်ဒီလိုမရှုဘူးသူကဖြစ်တွေ့ရောဖြစ်ပြနဲ့ရှုနေတာဟိုကလည်းမတွေ့လဲရှုနေတာပဲသူကတွေ့လဲရှုနေတာပဲပါဇက်ဖြစ်ပေါ့အဲ့တော့သွားနာထောင်မှုတယ်ကမကြီးနားထောင်တယ်အတန်ထွက်နေပါတယ်သွားနာထောင်ကြည့်တယ်မဲဖြစ်ပြနဲ့သူလုံနေဒါနဲ့ပြီးလေဒကမကြီးဘာလုပ်နေလဲဖြစ်ပြလေကိုတော့ပြောတဲ့အတိုင်းပေါ့ဘာတွေ့လို့လဲဆိုတော့စစ်ဆိုတာတွေ့တယ်ပြီးတော့ဖြစ်ပြရှုလိုက်တာအဲ့စစ်တွေဘယ်အချိန်ပြောက်သွားမှန်းတော့မသိတော့ဘူးဆိုတော့သူကပါဇက်ဖြစ်ဖြစ်ဘာဖြစ်နေလဲအများတော့လည်းအဲ့လိုဖြစ်နေအောင်ပဲဒါတွေးတာဖြစ်ကတစ်ချက်ကိုယ့်ကပါဇက်ကလို့ဖြစ်ဟိုကဘာဖြစ်လို့ဖြစ်မှမသိပြက်လို့ပြမသိဖြစ်ကံတော့လုံနေတယ်သူကဘယ်ချိန်ပြောက်မှမသိဆိုတော့သွားပြီပြောမသိမှမသိတဲ့ဥစ္စာမဟုတ်ဘူးပေါ့အဲ့ဒါမျိုးဖြစ်နေအောင်ပဲဖြစ်တတ်တယ်ဒကမကြီးအရမ်းပြီးတော့ရှုတာဟိုကတွေ့တာတွေ့မှတွေ့တယ်ဖြစ်မှဖြစ်တယ်ပြက်မှပြက်တယ်ပြစ္ဆုတ်ပံတဲ့ဖို့ရည်ကြည်တယ်ဟုတ်ကဲ့လားကဲအဲ့ဒါမှကဲဝိသုဒ္ဓိနဲ့ပြန်စလိုက်ကြတော့ပฏิပဒဉာဏတဒနာဝိသုဒ္ဓိလမ်းစဉ်မှန်သွားပြီပฏิပဒဆိုတာအကျင့်ဒသနာဉာဏပฏิပဒဉာဏဒသနာဟောဉာဏ်အမြင်ကမှန်သွားပြီတဲ့ဖြစ်ပြနေမနဲ့ကြိုက်သွားပြီထုတ်လို့လည်းမရတော့ဘူးအဲ့မှာဘယ်လိုဖြစ်လဲဆိုတော့ခမရတို့ဖြုတ်ချင်တိုင်းလည်းဖြုတ်လို့မရဘူးမျက်စိလည်းဖွင့်ချင်တိုင်းလည်းကတ်ထားတာပဲပါးစပ်ကလည်းကတ်ထားတာပဲလက်ကလည်းဆွတ်ထုတ်တာတော့မရဘူးကတ်နေပြီတင်းဆွဲနေပြီအဲ့ဒါဆိုရင်တော့အကျင့်မှန်ပြီအခုခမရတို့ကဖြုတ်ချင်တိုင်းလည်းဖြုတ်လို့ရတယ်မို့လားမျက်စိလည်းဖွင့်ချင်တိုင်းဖွင့်လို့ရတယ်မို့လားထားချင်တဲ့ရှာလည်းထားလို့ရတယ်မို့လားနီးပြီဘာနီးရလဲဆိုတော့နဖက်9စက္ကန့်ပြည့်ဖို့နီးလာပြီဒါပဲရှိတော့တာပေါ့အတကယ်တရားရမယ့်ပုဂ္ဂိုလ်ကလေချုပ်မဲ့ပုဂ္ဂိုလ်ကလေဓမ္မောဟဝေရက္ခတိတိဓမ္မစာရီတဲ့တရားကိုကိုကတခါတည်းကိလေသာတွေမဝင်အောင်ထိမ့်သိမ့်ထားတဲ့တော့တရားကနောက်တော့ပြန်ဆောက်ချောက်တယ်ဗျကိုတခါတည်းကိုကမျက်စိဖွင့်တော့မဖွင့်နဲ့ရှုဖြုတ်ချင်တယ်မဖြုတ်နဲ့ကတ်ထားတာပဲတခါတည်းသမာဓိအစည်းနဲ့ကတ်ထားတာအဲ့ဒါဖြုတ်လို့လည်းမရဘူးလှုပ်လို့လည်းမရဘူးဖွင့်ချင်လည်းမရဘူးအိတ်ချင်လည်းအိတ်လို့မပြောဖြစ်ဖြစ်တွေပဲပြနေတယ်အဲ့လိုဆိုရင်တော့ခင်ဗျားတို့နီးစက်တယ်ဖြုတ်တော့မယ်ဒီပုဂ္ဂိုလ်အေးရင်လည်းပြတာပဲဟုတ်တယ်မလားအဲ့တော့အိတ်လို့လည်းရတယ်မို့လားရတယ်ဆိုတော့နီးစက်ပါတယ်နောက်တစ်ချက်ဘာလေးသတိပေးရမလဲဆိုခင်ဗျားတို့ကိုလေသတိပေးတာတွေ့တတ်တာအဲ့လိုချုပ်ခံနေပေါ့ဖြုတ်လို့လည်းမရအိတ်လို့လည်းမရဖြစ်ဖြစ်တွေပဲပြနေတဲ့လူပါလေအနားမှာရှိတဲ့တရေတို့ဖိုးသူတော်တို့အဆောက်အအုံတွေအဲ့ဒါပြတယ်လာပြီးတော့သာဓုတောင်းတတ်တယ်ပိတ်ပြုစင်ကျင်တာဖိုးသူတော်တွေကလေးမလေးနေတဲ့အကျင့်ကောင်းပါလားနေမဲ့ကျင့်နေတာငါတို့လည်းကုသိုလ်လိုချင်တယ်လေတို့လည်းအမျှပေးပါတောင်းတယ်လေကဲဖိုးသူတော်အမျှကဲသွားကျမကလည်းဒီမှာဖြစ်နေမဲ့နဲ့မကိုက်မှဆိုလို့သာဓုခေါ်ပြီးပြန်သွားနောက်တရေကလည်းလာတာပဲတဲ့ရုပ်ကစိုးတွေလည်းလာတာပဲတဲ့မကြောက်ဘူးတဲ့အဲ့ချိန်မှာအမျှဝေတာပဲဥက္ကမတို့ဒီပါလာပဲလေဟာမလာသေးဘူးလားဖိုးသူတော်ဟိုนั้นရုပ်ကစိုးတွေဘာလို့လာပြီလားအဲ့ဒါဆိုမနီးစပ်သေးဘူးဟောအမှန်တိုင်းပြောတဲ့ဥစ္စာခင်ဗျားတို့ကလည်းအမှန်တိုင်းပြောတာအဲ့ဒါလာလို့လာသာဓုတောင်းရင်နီးစပ်တယ်တော်တော်ကျင့်ကောင်းလို့လာတာသူတို့အကျင့်မကောင်းရင်မလာဘူးချုပ်ခံနေကြရင်လာပြီသူတို့လာတောင်းတတ်တယ်ဒါဘုဒ္ဓအထိမ့်မှတ်လေးတစ်ခုမှတ်တာလူတိုင်းတော့မဟုတ်ဘူးပေါ့လူတိုင်းတော့မပြောပါဘူးများသောအားဖြင့်တွေ့တတ်တယ်မကြောက်ဘူးဘုန်းကြီးတို့တာရကလေးအချိန်လေးရှိပြောပြမယ်နမူနာဟိုဇလုံးမှာသွားပြီးတော့ရက်ရှိပေါ်ပြဆဲပြတာကလေးမလေးတယောက်ကသူကချုပ်တော့တော်တော်ကြိုးစားပထမဖိုးသူတော်ကြီးလာတယ်တဲ့ဩတဲ့
Kremalia, Yogilia, De, Chinubogona, Pibian and Menaka, and Lonida. That would be bound, hey, I let Daru Lugene. Daru Puduro, do a Pibian, Daru Koipiama. No, Yogozuli Mayade, Dalinia Rombala did it. Yogozuli Mayanoga, Labiao, Labido. I left to let Daru Coginelli, the people own it. And a pillar of piano, Piao. The Eromalabo, Yogozu, Bidazune, Pudurola. Not any choke of it. How the idea of Galetaka, I knew what Begabo, Duale, Chodomulu Pita, Juzara. Juzara do la Pudurola, Pudula Domio. Dune, the Gamalina, not choked the Gamalina, they move on near the overquarter. The Puduro, Yogozola, Bia, the Gamayu Core, Tatabon Tabo, or Pudurolani, the boy. Yogozuri Lani, Jamadi Mandaru down it, Jamabru, Daru Bilam. Bumaling, and I'm a trip here. Let him do it, the yoga. Put the yoga do it. I never aim, but do it at the Gamaya Chena beat. Hey, Hopaka Comalia choked the loop your head, do, Corbin, no bit of Medibala, do 3 billion. Heckly Mali, Tima Yogozui, Tuila, Pudra, Jama, Mania, they are Tuila. Jama? Mania, the Jama, Daru Bilavi, the Siena Daru Lak or a Bilay, or to a Jenabi. Do Jaro do it, yeah? Who the Major and another Major Madu. Pedrum le do Alagani, a mocha, Sala Elay. A matter of some Movu. A matter of some Movu. That a 2 lady to a Piaraku. I don't love it or 2 Rujaja, Allah, Yogazuru, Poduru, they ever people, no? No love it or do down a haze or at a rocky bobby, Josaviro. Chodome. Elulemia, Salulemia of Taluro Sabi Bidabe. Look at Saluleyare, Eluleyare, Choluleyare, Quintinachin, Lemesi, Punuyare, Legale, Chochinachin, Puluyare, Nene, or Nisa Bade. Lone signo, Lone signo. Nisa de Poma Shit on Mave. Susa, the fit at the body, Bebera, Buddha, Sita Macauna. Kauna bono, Edilu, que Nayale Sidon, no? Poino. I mean, I will the book. Sahora, no? Head down the Poino, we do the Piansen like San. Dini, Chona Basura, but deep better, Niana, Tadana Vidodi, a chimp money, Sura. Oh, the get Jim Mai, Chodule Mayaro, a tin swabi of Pipiaka Mabiala Biala. Eh, Doka Winari or Duidela. Madino Duka Winari, Jin. Tajara Pibeli, Mianla, Nila, Adam, a Mianzo Pibito Chome. Tanapanga Chobu Chonidi home. Yanada Chobido Yambo Bonidi. He need a chiefman and he horrible. Many Adamado, Mega, Mahula, Pibian, Kaibari, Me, Tojaro, Leon Laro, Ame, Tolino Duido, Ame, Hodamala, Many Ado, Mehula, Madinido, Pibian and Menekai, Bido. Pale, a Chanzane le Kai, a Lasane le Kai, a Nuzaline le Kai, Kaido, Ningwe Labi. Hadamala, Kaibamaro, Mimamaro, Molabi, Hebina, Momido, Malugino, Some, the symbol, no? Ada Ebada Beke do the Waria, Ruba, the Mene Benderi, Ebina, Winizedi, Widaga, Wimosedi, Wimoda, the Wimoda, Yana Hodi, Kina Zadi, Udi Dam Jamasedi, Ankadangarani, and Nabra, Ida Dayadi, Bazanadi, Tapiaho. Kina Zadi, Zadigo, daughter of the Kachoin, a Bezadigo. Nakatoin, Luzadigo. Don't I show him, Nazadigo. Lega let you go, Jamazadigo, no Machiro, don't it? Was a Machiro. Sadisura, what he amali? Chisha Sidilla. Eh, at a Jamulus. Kina Zadia, Yahanda will let down there. Don't have an Adonu Yadi. Other than a Pesadigo is a Pesadi. Do like Kina, the economical Dubo. And I do send it to go, no? Eh, at a Payahore, Badi the horse in the Lenyans in the Lake Kaide, go doing a Lake Kabido, Camaro Budu Dacia. Pobiake, Padibeta, a chimpman boo year. Una Alena, a sin now. Ola, Kuni Seni, Chanda Bukanza, Bidoni, Gasoin, Amesuro, Mambamala. Edadi go to Labido, Unikin of your meso not, Ubana Gozo, Kabai go to Labido. Session, Session, Kabai to Labi so not,
မှန်ပြီရွှေတကုံဘုရားရောက်တော့မယ်နိဗ္ဗာန်ရောက်တော့မယ်ဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ဟုတ်လားအေးအဲ့ဒါကြောင့်မလို့ခင်ဗျားတို့ဩဘာသောပိဋိပတ်တိအဲ့ဒါတွေတွေ့လို့ရှိရင်ကြော်နိုင်တယ်များကြော်ပြီးတော့ခံတော့ခံစားကြည့်တာပေါ့ဗျာမတွေ့မှမတွေ့ဘူးလားတအောင်တော့ကြည့်ပေါ့ဗျာကိုလန်းကိုဆက်လျှောက်ဖို့ပါဘုန်းကြီးပြောတာတချို့ကမလျှောက်ဘဲနဲ့အဲ့ဒီနဲ့သဘောကျပြီးတော့ရလိုက်တော့သွားခါတယ်ရွှေတကုံဘုရားမရောက်တော့ဘူးကဘာကြီးနဲ့ပြန်လှည့်လာတာအဲ့တော့ပရိမေဃညာနာတဏ္ဍဝိသုဒ္ဓိပြပရိပဒအကျင့်မမှန်သေးဘူးဆက်ချပြီးတော့မှရွှေတကုံဘုရားလဲဖူးလိုက်ကောညာနာတဏ္ဍဝိသုဒ္ဓိဖြစ်တော့မှာပေါ့ဟုတ်မလားဒါကဘာကြီးကြော်ရင်ဘာဖြစ်မလဲပရိပဒညာနာတဏ္ဍဝိသုဒ္ဓိပေါ့ဗျာပရိပဒညာနာတဲ့အကျင့်မှန်ပြီးအလင်းတော့လည်းမလိုက်လင်းပင်နဲ့ကိုယ်ရှုဖြစ်ဖြစ်ရှုကိုဖြစ်ဖြစ်ပဲယူဆိုင်ကိုယ်လည်းကိုယ်ပဲကိုယူဆိုင်အကုန်လုံးကရှုချမ်းသာတာလည်းရှုကိုငြိမ့်စိတ်ငြိမ်လည်းရှုဒါလည်းဖြစ်ဖြစ်ရှိတာပဲအဲ့ဒါမှကဘာကြီးကြော်မှဒီဩဘာတော်တွေကြော်မှအကျင့်မှန်မယ်အဲ့ဒါကြောင့်မလို့ပရိပဒညာနာတဏ္ဍဝိသုဒ္ဓိသဘောပေါက်ပလားဟုတ်ပြီနော်ကျင့်မှန်ပြီကဲဒါမှဒီနေ့တော့အချိန်လဲရှိပြီဒီနေ့တော့သာဓုသုံးချိန်ခေါ်ပြီးတော့သိကြအောင်စို့သာဓုသာဓုသာဓုကဲကြမှာချမ်းသာရေးအတိတုဉာဏ်တူတွေရပြီးတော့မက်ဖို့တက်လှမ်းနိုင်ကြပါစေ